အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ reorder question တစ်ပုဒ်ကိုအတူတူပြန်ပြီးမှ practice လုပ်ကြည့်လိုက်ကြရအောင်เนาะပထမဦးဆုံးအနေနဲ့ reorder ဖြေမှာဖြစ်တဲ့အတွက်ကြောင့်မလို့ skimming and scanning လုပ်ပြီးမှဘာအကြောင်းအရာကိုပြောထားတာလဲဆိုတော့သိအောင်လုပ်မယ်ဒီမှာ skim and scan လုပ်လိုက်တဲ့အခါမှာ trade Scottish Bank Bank of Scotland government central bank Scotland currency bank notes this bank ဆိုတော့ဒါကိုကြည့်လိုက်ခြင်းအဖြစ်ဒါဒီ bank အကြောင်းကိုပြောထားတဲ့စာပိုက်လေးဖြစ်မယ်ဆိုတာသိရသွားပြီပြီးရင်တော့ topic sentence ကိုရှာမယ် topic sentence ကိုရှာဖို့အတွက်ဒါအကြောင်းတစ်ကြောင်းချင်းစီဖတ်မယ်ပေါ့နော် to face the growth of trade it was deemed necessary to remedy this lack of an adequate currency ဆိုတော့ this lack လို့ပြောတာမလို့သူကအရှိမတခုခုရည်ညွှန်းထားတာကိုပြောတာတခုခုရှိရမှာဖြစ်တဲ့အတွက်ကြောင့်မို့လို့သူက topic ဆင်းနေမဟုတ်တော့ဘူး the first Scottish bank to do this what ဒါကိုလုပ်တဲ့ဘဏ်ကတော့ဆိုတော့ဘာကိုလုပ်တာလဲဒီ to do ဆိုတဲ့ action ကို mention မလုပ်ထားရသေးတဲ့အတွက်ကြောင့်မို့လို့သူဒီလဲ topic sentence မဟုတ်နိုင်ဘူး in most country it is only the government through their central bank ဆိုတော့သူကမတေချဘူးခဏရွှေ့ထားမယ်But in Scotland, so that but ne sara mulu topic sendem hobu. When this bank was founded, so this bank so bank the kuku ko blue bono. Pian bima yi nyun chara phit the jamu tu ha le topic sendem hobu so along thema tu abe topic sendem phin nai lo nyaare bono. In most countries, it is only the government through their central banks who are permitted to issue currencies. So the country အများစုမှာကြတော့ဒီcentral bank ပေါ့နော် government ကနေလာတဲ့ central bank ကပဲတရား control လုပ် issue currencies တွေကိုလုပ်တာပေါ့နော်ဆိုတော့သူ့ရဲ့အတွဲကိုရှာမယ်သူ့ရဲ့အတွဲကိုရှာဖို့အတွက်ဒီမှာကြံခဲ့တဲ့ထဲဟာတွေကိုကြည့်မယ်ပေါ့နော်ဒီမှာရှိနေခဲ့တဲ့စာကြောင်းတွေထဲကဘယ်ဟာသူနဲ့ကိုက်ညီမလဲဆိုတာကြည့်ဆိုတော့ growth of trade အကြောင်းပြောသေးဘူးဆိုတော့သူမဟုတ်ဘူး the first Scottish bank ဆိုတော့ Scottish bank to do this လို့ပြောတဲ့အတွက်ကြောင့်မို့သူဒီဖြစ်နိုင်သေးဘူး but in Scotland ဒါတော့ဖြစ်နိုင်ခြေရှိတယ် when this bank ဆိုတော့ဘာမှမပြောရသေးဘူးဆိုတော့သူလည်းမဖြစ်နိုင်ဘူးဆိုတော့ဒီဟာဖြစ်နိုင်တယ် but in Scotland 3 banks are still allowed to issue bank note ဟုတ်သွားပြီပေါ့နော်တခြားနိုင်ငံမှာတော့ central bank ကပဲလုပ်တယ်ဒါပေမဲ့ Scotland မှာတော့ bank 3 ခုကို bank note တွေ issue banks note နဲ့ပတ်သက်ပြီးမှ allowed ခွင့်ပြုထားတယ်တဲ့ဟုတ်ပြီအဲ့တော့သူ့ရဲ့အတွဲကိုထပ်ရှာမယ်growth of trade အကြောင်းမပြောသေးဘူး the first Scottish bank တူဖြစ်လောက်တယ်ဆိုတော့ to do this လို့ပြောတဲ့ကျွန်တော်ဒီမှာ allow to issue bank note ကိုပေါ့နော်ဒီ action ကိုပြန်ပြီးမှ refer လုပ်ထားတာမို့လို့သူကသူ့ရဲ့အတွက်ဖြစ်တယ် the first Scottish bank to do this was the Bank of Scotlandဖြစ်တယ်တဲ့ဆိုတော့တရားမဖြစ်နိုင်သေးဘူးဆိုတော့သူပဲဖြစ်နိုင်မယ် when this bank was founded this bank ဆိုတာ Bank of Scotland ကိုပြောတာ in 1695 Scots coinage was in short supply and of uncertain value compared with English Dutch Flemish or French coin ဟုတ်ပြီ to face the growth of trade ဆိုတော့အဲ့ဒီမှာ coin နေတုံးတယ်ပေါ့နော်သူတို့ကတခြားသူတို့ဒီ Scottish coin တွေကကြတော့ဟိုလိုမျိုးshort supply ဖြစ်နေသေးတယ်ပေါ့နော်တခြားဟာတွေနဲ့နိုင်ရှင်လိုက်လို့ရှိရင်ပေါ့နော် value တွေကလည်းတန်ဖိုးတွေကလည်းမရှိဘူး short supply တွေကလည်းဖြစ်နေသေးတယ်တဲ့ to face the growth of trade it was deemed necessary to remedy this lack of an adequate currency ဆိုတော့ဒီမှာဒါကိုပို့ပြီးမှအဲ့ဒီ trade တွေကိုပို့ပြီးမှကြီးလာဖို့အတွက်ကတော့သူတို့ကဒီဥစ္စာကိုဖြည့်ရှင်းနေဆိုတဲ့ဟာကိုရေးထားတာပါဟုတ်ပြီအဖြေစစ်ကြည့်လိုက်မယ်အဖြေကတော့အားလုံးမှန်သွားပါပြီဆိုတော့အားလုံးပဲနားထောင်ကြည့်လိုက်တဲ့အခါမှာဘယ်လိုစဉ်းစားပြီးမှဒီ reorder ကိုဖြည့်ရှင်းထားတယ်လဲဆိုတာကိုနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်